သူ3 by 3 by 3ရောက်သွားပြီပေါ့နော်ခေါင်းစဉ်ကြီးကဒီမှာ polynomial နှစ်ခုတို့ကြီးမြောက်လက်ဆိုတော့ polynomial ဆိုတော့ဂဏန်းတစ်လုံးထပ်ပို့ပြီးတော့ဂဏန်းနဲ့အခရာတစ်လုံးထပ်ပို့ပြီးပါတဲ့ဟာတွေပေါ့ဟောလာဆိုဒီမှာဆိုရင် 2x + 3 divided by queen က 7x - 4အဲ့နှစ်ခုမြောက်ပိုင်းနဲ့မြောက်ပိုင်းနဲ့ဆိုလို့ရှိရင်အဲသူကဒီဘက် 2x ကနော် 2x ကဒီဘက်က 7x ကိုလည်းမြောက်ရမယ် -4 ကိုလည်းမြောက်ရမယ်ပြီး +3 ကလည်း 7x ကိုလည်းမြောက်ရမယ် -4 ကိုလည်းမြောက်ရမယ်ပေါ့နော်အဲ့လိုမြောက်ရမယ်ညောင်းမယ်ဆိုတော့ဒီ procedure ကြာကြာခွဲရေးလို့ရှိရင်တော့ဒီမှာ 2x ကဒီ queen နဲ့မြောက်ရမယ်ပြီးရင် +3 ကဒီ queen နဲ့မြောက်ရမယ်ပေါ့နော်အဲ့ဒါ 2x into ဒီဘက်အနောက်ဝင်က 7x - 4 ပြီးရင်ဒီအလဲမှာအပါပြီးရင် 3 into 7x - 4 အဲ့လိုဖြစ်တယ်အဲ့လိုဖြစ်တော့အရင်တော့အတိုင်းပြန်ပြီးခွဲရေးမယ်ဆိုလို့ရှိရင်မနေ့ကဒီချိန်ငယ်သုံးသက်သမားလေးပေါ့နော်အဲ့ပုံစံတိုင်းပြန်ခွဲရေးမယ်ဆိုလို့ရှိရင် 2x နဲ့ 7x နဲ့မြောက်မယ် 2x နဲ့နော်ပြီးရင် 7x နဲ့မြောက်မယ်ပြန်ပြီးလို့ရှိရင်အပေါင်းပါနော်ပြီးလို့ရှိရင်ဒီ 2x နဲ့ minus 4နဲ့မြောက်မယ်ပြီးလို့ရှိရင် 2x into minus 4နော်ပြီးလို့ရှိရင်အပေါင်း3နဲ့ 7x နဲ့မြောက်မယ်ဆို3 into 7x အဲ့ပြီးရှိရင်အပေါင်း3နဲ့ minus 4နဲ့မြောက်မယ်ဆိုရှင် 3into minus 4ပါနော်အဲဆိုရင်2နဲ့7နဲ့မြောက်2 9 14ပါနော် x နဲ့ x နဲ့ဆိုရှင်ထပ်ညွှန်းနေပေါင်းရင် x square ရတာပေါ့ပြီးရင်ဒီမှာပေါင်းနဲ့အနှုန်းနဲ့မြောက်လို့ရှိရင်အနှုန်း2 4 4 8 x ကတစ်လုံးပေါ့ဆိုရှင် plus 9 3 9 21 x ကတစ်လုံးအပေါင်းနဲ့နှုတ်လိုက်မြောက်တော့အနှုတ်3/12နော်အဲ့မှာသူကဒီမှာ x2 ကရှင်းစရာမရှိဘူးဒီမှာ x တစ်ထပ်ကတစ်ခုရှိရနှစ်ခုရှိရအဲ့နှစ်ခုပြန်ရှင်းရမယ်ပေါ့နော်ဒါဆိုရင် 14x2 ဟာရှင်းနဲ့ရှင်းနဲ့21နဲ့သူကအနှုတ်သူကအပေါင်းလက္ခဏာမတူဘူးဆိုလို့ရှိရင်နှုတ်တယ်လीနော်ပြီးရင်ကြီးရဲ့လက္ခဏာယူရတယ်ကြီးရကအပေါင်းကကြီးရဲ့ဆိုအပေါင်းနော်21ထဲကနေပြီးတော့ရှစ်ကိုနှုတ်လို့ရှိရင်73မှာเนาะ 3x + 12 အဲ့လိုဖြစ်သွားတယ်ဟိုဥပမာနေကကြတော့အဒီဘက်မှာကဏ္ဍ3လုံးပါတယ်ပေါ့3လုံးပါတယ်ဂိမ်းနဲ့ပေါ့เนาะဟိုဘက်မှာလည်း3လုံးပါတယ်ဂိမ်းနဲ့အဲ့ဒါဆိုလို့ရှိရင်သူကဒီဘက်က 1/2x² ကเนาะဒီဘက်က3လုံးလုံးကိုတွားပြီးတော့မြောက်ပြရမှာပေါ့เนาะအဲ့လို3လုံးမြောက်ပြရမှာဒီမှာ1/3x ကလည်း3လုံးပေါ့နော်3လုံး1ကလည်း3လုံးလုံးနဲ့မြောက်ရမှာပေါ့အဲ့လိုမျိုးမြောက်ပြရမှာပေါ့နော်ဒါဆိုရင်တစ်လုံးချင်းစီတစ်သက်ပြင်ပြီးတော့ခွဲရမယ်ဆိုလို့ရှိရင်နော် 1/2x² ဒီနောက်ဝင်းတစ်ဝင်းလုံးနဲ့မြောက်ရပေါ့ 4/5x^4 - 2/3x + 2/9 1/3အပေါင်းပေါ့နော်အပေါင်းလို့ရှိရင်ဒီမှာ 1/3x ကလည်းနောက်ဝင်းနဲ့မြောက်မှာ 1/3x နောက်ဝင်း 4/5x/4 - 2/3x + 2/9 ပြီးရင်အပါ 1 ကနောက်ဝင်းတစ်ဝင်းလုံးနဲ့မြောက်ဝင်ဆို 1/4/4 - 2/3x + 2/9အဲ့ဒါတကူချင်းစီပြန်ခွဲရေးမယ်ဆိုလို့ရှိရင် 1/2x² 1/2x² နဲ့ဘယ်သူနဲ့မြောက်မှာလဲဆိုလို့ရှိရင် 4/5x/4 ဒီအပေါင်းဒီ 1/2x² နဲ့ဒီမှာဒီအောင် -2/3x မြောက်ပြီးအပေါင်းပြီးရင် 1/2x² နဲ့ဒီ 2/9 နဲ့မြောက်ပါပြီးမှာ 1/3x နဲ့ဒီကောင်နဲ့မြောက်ပါတော့ 1/3x ထဲမှာ 4/5x/4 အပေါင်းပြီးရင်sorry 1/3x
ာသူတွေအဲ့ဒီရဲ့ဒါဒီမှာ minus 2.3 အဲ့ဒီမှာရောက်တာနော်ဒီအပါမမိုင်းတဲ့ bx နဲ့နောက်က 2.9 နဲ့မြတ်ပြီးအပါ1နဲ့သူလည်းမြတ်ပါပါနော်1နဲ့2နဲ့မြောက်မှာသလိုရှိရင်အဲ့တော့1 into နော် 4/5 x over 4 plus 1 into minus 2/3 x plus 1 into 2/9 ပေါ့နော် 1 into 2/9 အဲ့ဒါရှိရင်ဒီလိုလည်းကိုမြောက်မြောက်မှာသလိုရှိရင်ဒီမှာလေးနှစ်တလီနဲ့နှစ်နှစ်လီလီအဲ့လိုရှိရင်တင်းနှစ်လီနှစ်ပိုင်းခြေကကြတော့ y ပဲရှိရောပေါ့နော်ပြီးရင်ပိုင်းဝင် x ပေါ်မှာ2နဲ့4နဲ့ပေါင်းလို့ရှိရင် 6 ရရင်မှာအပေါင်းနှုတ်နဲ့မြောက်တော့ရှိရင်အနှုတ်ယူပါလို့ရှိရင်ဒီကောင်ဒီ2နဲ့2နဲ့ခြေခြေလို့ရှိရင် 1/3 ပဲကျန်1/3 x က2ထက်နဲ့တစ်ထက်နဲ့ဆိုတော့ h³ မှာလို့ရှိရင်ဒီမှာ2နဲ့2နဲ့ g ပေါ့နော်2နဲ့2နဲ့ g ဝင်လို့ရှိရင်သူကလေ 1/9 x² ကျန်သူကအပေါင်းနဲ့အပေါင်းနဲ့ဆိုအပေါင်း 1/9 x² ဒီမှာရှိရင်သူကမကြည့်ဘူးပေါ့နော်သူကမကြည့်ဘူးဆိုတော့တိလေးလီသူကအပေါင်းနဲ့အပေါင်းနဲ့မြောက်တော့အပါတိလေးလီလေးအဲ့ဒီ3/5 ညပိုင်းခြေ15 x တစ်ထပ်နဲ့ x 2တစ်ထပ်ဆိုလို့ရှိရင် x ပေါ်က5နော်ပြီးရင်ဒီမှာအပေါင်းနဲ့အနှုတ်နဲ့မြောက်တော့ဆိုတော့နှုတ်2 2 3 6 x ကတစ်ထပ်နဲ့တစ်ထပ်နဲ့ဆိုတော့ x 2ထပ်ပြီးရင်ဒီကောင်အပေါင်းနဲ့အပေါင်းနဲ့မြောက်တော့ဆိုတော့အပေါင်းဟာ2 2 29အစ်ကတထက်ဘာရှင်ဒီနဲ့ဒီရနဲ့မြောက်လို့ရှိရင်ဒါပဲပြန်ရမှာပါနော် a plus 4/5 x power 4 ညော minus 2/3 x ဒီကောင်က plus 2/9 အဲ့လိုရှိရင်6ထက်ကသူတယောက်သူတစ်ခုပဲရှိရဆို6ထက်ဒီတိုင်းကြီးသူပေါ့2/5 x power 6မှာရှိရင်9ထပ်ကလည်းဒီတကူပဲရှိရပါတော့။အဲ့ဒါကျ plus 4/15 x power 5ပြီးရင်4ထပ်ကကျတော့ဒီတကူပဲရှိတယ်ဆိုတော့ plus 4/5 x power 4ပြီးရင်3ထပ်ကလည်းဒီတကူပဲရှိရဆိုတော့ minus 1/3 x 2ပြီးမှာနှစ်ထပ်ကတော့နှစ်ခုရှင်းရမှာပေါ့နော် 9 9ဆိုတော့ပိုင်းခြေတူတယ်ဒီမှာ1ရဲ့အနှုတ်2ရဲ့ဆိုတဲ့အခါကျအနှုတ်1ရတယ်ပေါ့နော် 1 ရဲ့အနှုတ်2ရဲ့ရှင်းလိုက်လို့ရှိရင်အနှုတ်1နော်ပိုင်းခြေတူတော့ 9x² ပေါ့နော် x² ဒီပါကြီးဒီပါဘာ x တစ်ထပ် x တစ်ထပ်ကဒီမှာ 2/27x နဲ့ minus 2/3x နဲ့ပေါ့နော်ဒါဆိုလို့ရှိရင်ဒါကိုကျန်းထဲမှာရှင်းလိုက်ပါ 2/27 ဟိုက -2/3 -2/3 အဲ့လိုရှိရင် 3 ကိုเนาะ29ဖြစ်အောင်လို့39လီ29ဆိုတော့အပေါ်အောက်က9နဲ့မြောက်ပါเนาะအဲ့ဒါဆိုလို့ရှိရင်39လီ29တော့ဒီမှာငိုရှိတာက2ရှိတယ် minus က -29 လီ18အဲ့ဒါဆိုလို့ရှိရင်အနှုတ်ကကြီးတယ်18ထဲက2နှုတ်တော့6ပါနော် by 27ပါနော် -16 by 27ရတယ် -16 by 27 is the tap ပါနော် is the tap ပြီးရင်ရိုးရိုးကနေရိုးကနေက plus 2/9 ဘယ်လိုပြောရမလဲ